ဆောလာနဆကိုရနေ့ကမော်လမြိုင်မြို့မှာကိုဗစ်-19အတည်ပြုလူနာတအူထပ်မံသေဆုံးခဲ့ပြီးနောက်မော်လမြိုင်မြို့ရွှေတောင်ရက်ကွက်မှာအသက်89နှစ်အရွယ်အမျိုးသားတအူဖြစ်ပြီးမော်လမြိုင်ပြည်သူစေယုံကြီးရှိအိုက်ဆိုလေးရှင်းဝတ်1 မှာစေကူသားမှုခံယူသူတအူဖြစ်တယ်လို့သိရပါတယ်။ကိုဗစ်လူနာတအူထပ်မံသေဆုံးနာကြောင့်မွန်ပြည်နယ်အတွင်းဆောလာ29ရက်နေ့မှာဆောလာ29ရက်အထိ3ရက်စတိုက်ကိုဗစ်-19အတည်ပြုလူနာသေဆုံးခြင်းဖြစ်ကြောင်းသိရပါတယ်။ တေဆုံးခဲ့တဲ့တက်ခွဲအတည်ပြုလူနာအားမော်လမြိုင်အရေးပေါ်လူမှုကူညီကေဆေးရဲ့အသင်းမှာကိုဗစ်-19စီးမင်းစည်းကမ်းများနဲ့အညီတချို့ပေးခဲ့ကြောင်းသိရပါတယ်။မွန်ပြည်နယ်အတွင်းကိုဗစ်-19ကူးစက်ကပ်ရောဂါနဲ့ပတ်သက်ပြီးပထမဆုံးတက်ခွဲအတည်ပြုလူနာစတင်တွေ့ရှိခဲ့တဲ့2021ပြည်နှစ်ဧပြီလ10ရက်မှာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ9ရက်အထိ တက်ခွဲအတည်ပြုလူနာပေါင်း3,694ဦးရှိခဲ့ကြောင်းနှင့်အတည်ပြုလူနာ46ဦးသေဆုံးခဲ့ကြောင်းပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်များအရသိရပါတယ်။